ါမယ်။ဦးဆုံးသတင်းကတော့ဘရာဇီးတပ်တို့တွင်ဒါဆက်ပြိုမှုကြောင့်ပျောက်ဆုံးနေတဲ့လူတွေကိုပြန်လည်ရှာတွေ့ဖို့အခွင့်အမ်းကတော့မရှိသလောက်ဖြစ်နေရဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဘရာဇီးနိုင်ငံမှာပြီးခဲ့တဲ့ဇန်နဝါရီလ25ရက်နေ့တုန်းကဖြစ်ပွားသွားခဲ့တဲ့ဆဲပြိုမှုကြောင့်ပဲလူပေါင်း58ဦးထိသေဆုံးပြီးနောက်ထပ်လူပေါင်း300ကျော်ကလည်းပျောက်ဆုံးနေခဲ့တာဖြစ်ပါတယ်။လက်ရှိမှာလည်းဒီလိုမျိုးပျောက်ဆုံးနေတဲ့သူတွေကိုပြန်လည်ရှာတွေ့ဖို့ကအခွင့်အလမ်းတွေမရှိသလောက်ဖြစ်နေလို့သိရပါတယ်။ဟုတ်ကဲ့ပါ။ဘရာဇီးနိုင်ငံအရှေ့တောင်ပိုင်းကကျွန်တော်တန်တတ်တူရိုင်းတွင်တစ်ခုမှာဆိုရင်ဇန်နဝါရီလ25ရက်ကဆဲပြိုကျခဲ့တဲ့ဖြစ်ရပ်ကြောင့်သေဆုံးသူ58ဦးရှိလာပြီးနောက်ထပ်လူ300ကျော်လောက်ထိကိုပျောက်ဆုံးနေတယ်လို့သိရပါတယ်။ပျောက်ဆုံးနေသူတွေကိုဆက်လက်ရှာဖွေနေပေမဲ့အသက်ရှင်ကျန်သူတွေကိုကျွန်တော်ရှာဖွေဖို့အတွက်အခွင့်အလမ်းမရှိသလောက်ဖြစ်နေတယ်လို့ကယ်ဆယ်ရေးအဖွဲ့ကပြောပါတယ်။အဲ့ဒီဆဲကျိုးမှုကြောင့်အလုသမားယာချီကျွန်တော်နေလေစားစားနေတဲ့တပ်သားဆိုင်တွေဟာဆိုရင်လည်းကျွန်တော်ရှင်းလွန်တဲ့ကိုနင်းမြုပ်သွားတယ်လို့လည်းသိရပါတယ်ခင်ဗျာ။ဘရာဇီးနိုင်ငံရဲ့အကြီးဆုံးတပ်တူတွင်းကုမ္ပဏီတစ်ခုဖြစ်တဲ့ Vale ကနေပိုင်ဆိုင်ထားတဲ့အဲ့ဒီဆဲကဘာကြောင့်များကျိုးခဲ့ရသလဲဆိုတဲ့အကြောင်းရင်းကိုတော့မသိရှိရသေးဘူးလို့ပြောထားပါဗျ။ Vale ကုမ္ပဏီကပဲပိုင်ဆိုင်တဲ့နောက်ထပ်ဆဲတစ်ခုကိုလည်းထပ်မံပြိုကျသွားမှာကိုစိုးရိမ်နေတာကြောင့်ဇန်နဝါရီလ28ရက်နေ့ကလည်းရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေကိုခေတ္တရပ်ခဲ့တယ်လို့သိရပါဗျ။ပျောက်ဆုံးနေတဲ့အထဲမှာအလုသမားပေါင်း305ဦး၊ကန်ထရိုက်တာတွေနဲ့ဒေသခံတွေလည်းပါဝင်နေပြီးလူပေါင်း192ဦးကိုတော့ကယ်ဆယ်နိုင်ခဲ့ပါတယ်ဆိုပြီး Vale Company ဘက်ကနေပြောကြားထားပါတယ်။ဟုတ်ကဲ့ပါ။ရှာဖွေမှု၂ရက်ကြာမြင့်သွားပေမဲ့ကျွန်တော်တို့အသက်ရှင်ကျန်နေတဲ့သူတွေမတွေ့သေးတာကြောင့်သူတို့တွေအသက်ရှင်ဖို့အတွက်အခွင့်အလမ်းကမရှိသလောက်ဖြစ်နေပေမဲ့လည်းတက်နိုင်သမျှဆက်ပြီးတော့ရှာသွားအောင်မယ်လို့ရှာဖွေရေးကျွန်တော်ကယ်ဆယ်ရေးအဖွဲ့ခေါင်းဆောင်တူဖြစ်တဲ့ဘိုးမူကြီးဦးဒါဒိုစံအိုဂျီလိုကနေပြီးတော့ပျောက်ဆုံးနေတဲ့သူတွေရဲ့ဆွေမျိုးတွေကိုပြောကြားခဲ့ရလဲဖြစ်ပါတယ်။ဆယ်ပြိုချိန်မှာဆိုရင်တော့အလုသမားတွေကကျွန်တော်တပ်သားဆိုင်တွေမှာနေလေစားစားနေတဲ့အချိန်ဖြစ်ပြီးတော့အဲ့ဒီဆယ်ပြိုမှုကြောင့်အိမ်တွေယင်တွေနဲ့ကျွန်တော်လမ်းတွေလည်းနစ်မြုပ်သွားခဲ့တယ်လို့သိရပါတယ်ခင်ဗျ။